အားလုံးမင်္ဂလာပါကျွန်တော်ဒီ HR လူငယ်တွေနဲ့လုပ်ငန်းဝင်စပြီးတော့ဝင်လာမဲ့လူငယ်တွေအတွက်ကိုဒီနေ့မျှဝေမှုလေးလုပ်ပေးချင်ပါတယ်အဲ့ဒါကတော့ကျွန်တော် HR လောကတွေကိုဘယ်လိုမျိုးစတင်ဝင်ရောက်လာလဲဆိုတာလေးကိုကျွန်တော်မျှဝေပေးချင်ပါတယ်ပြီးတော့ကျွန်တော် HR လောကတွေကနေပြီးတော့စပြီးတော့ဝင်ရောက်လာတဲ့အချိန်ကနေပြီးတော့ဒီနေ့အချိန်ဒီကျွန်တော်ဘယ်လိုမျိုးဖြတ်သန်းခဲ့ရလဲဆိုတာလေးကိုကျွန်တော်ပြန်ပြီးတော့မျှဝေပေးချင်ပါတယ်ဘာကြောင့်ဒီလိုမျှဝေပေးရတာလဲဆိုတော့ကျွန်တော်ဖြတ်သန်းခဲ့တဲ့အတွေ့အကြုံတွေမှာတချို့အကြောင်းအရာလေးတွေကလူငယ်တွေအတွက်အကျိုးရှိမဲ့အရာလေးတွေပါတယ်ပြီးတော့တချို့အရာလေးတွေကျွန်တော် knowledge sharing ပေးချင်တာလေးတွေပါတယ်ဒါကြောင့်မလို့ဒီကျွန်တော်ဘဝအစပေါ့နော်ဒီစပြီးတော့ဒီ HR လောကတွေဝင်လာတဲ့အချိန်ရနေစပြီးတော့ယနေ့ချိန်ဒီဘယ်လိုမျိုးဖြတ်သန်းခဲ့ရတာလေးဆိုတာကိုဒီနေ့ရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒါလည်းအားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်အဓိကတော့ HR ကိုလေ့လာနေတဲ့သူတွေဆိုရင်တော်တော်လေးစိတ်ဝင်စားမယ်လို့ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ကိုကျွန်တော်အရင်မိတ်ဆက်ပြရသည်မသိသေးတဲ့သူတွေအတွက်ပေါ့နော်ကျွန်တော်နာမည်ကတော့အောင်စီသူဖြစ်ပါတယ်ကျွန်တော်ကတော့ဒီ HR ဘော page မှာကျွန်တော် HR နဲ့ပတ်သက်တဲ့စာတွေကျွန်တော်တင်တယ်ပြီးတော့ကျွန်တော်အခြေခံ HR အခြေခံတင်တဲ့နေတင်တယ်ပြီးတော့ HR နဲ့ပတ်သက်တဲ့အိတ်ဆဲတင်တဲ့နေတင်တယ်လေးပါလို့တင်တဲ့လက်တွေ့တင်တဲ့နေတင်တယ်ပေါ့နော်ဒါပြီးတော့ HR ဘော page မှာလည်းကျွန်တော်အခအားလို့ဆိုတော့ကျွန်တော်ဗီဒီယိုလေးတွေတင်ပေးတယ်ပြီးတော့အဲ့တော့စာတွေလည်းရေးပေးတယ်ပေါ့နော်ဒါကတော့ကျွန်တော်ရဲ့ profile လေးပါအကျန်တဲ့ဒီတခြားပွဲတွေပါတယ်တော့ကျွန်တော်မိတ်မဆက်တော့ပေါ့နော်အဲ့တော့ဒီကျွန်တော်ဘယ်လိုမျိုး HR စပြီးတော့ဖြစ်လာတယ်လဲဆိုတာလေးကိုစပြီးတော့ပြောပြပေးပါမယ်။အဲ့တော့ဒီဗီဒီယိုကြည့်နေတဲ့အချိန်မှာเนาะပြီးတော့ကျွန်တော်ရဲ့ဒီတချို့သင်တန်းကိုလာတက်တဲ့သူတွေမှလည်းပါတယ်။တတိယနှစ်เนาะဒုတိယနှစ်ပထမနှစ်ဒီလိုကြောင်းမပြီးသေးတဲ့လူငယ်တွေပါတယ်။အဲ့ဒီလူငယ်တွေဆိုရင်ဒါသူတို့ကွန်ပျူတာသင်တန်းတက်ပြီးသွားပြီတချို့ဆိုရင်အင်္ဂလိပ်စာသင်တန်းလေးတက်ပြီးသွားပြီအခုဆိုရင် HR သင်တန်းတော့စပြီးတော့တက်နေချပြီပေါ့เนาะ။အဲ့တော့ကျွန်တော်ဖြတ်သန်းလာခဲ့ရတဲ့ဘဝမှာဆိုရင်เนาะကျွန်တော်ပထမနှစ်ဒုတိယနှစ်မှာကျွန်တော်ကဒီလိုမျိုးသင်တန်းတွေလည်းမတက်ခဲ့ရဘူး။ဟောအင်္ဂလိပ်စာသင်တန်းဆိုတာလည်းဘာမှမသိဘူး။ကွန်ပျူတာသင်တန်းဆိုတာလည်းဘာမှမသိခဲ့ဘူး။အဲ့တော့ပထမနှစ်ဒုတိယနှစ်မှာဘာလုပ်ရလဲဆိုတော့ကျွန်တော်အဝေးသင်တက်ရင်လည်းစက်ရုံတရုံမှာစက်ပြမှုစက်ရုံတရုံမှာအလုပ်လုပ်ရတယ်။ပါကင်ထုတ်ရတယ်နော်။ပါကင်လေးထုတ်ရတယ်။အဲ့ဒီမှာနှစ်နှစ်လောက်လုပ်ခဲ့တယ်ပထမနှစ်ဒုတိယနှစ်။အဲ့ဒီအချိန်မှာကိုယ်အနေနဲ့ခုနရုံမိုင်းဆိုင်ရာစရေးလေးတွေရှောက်ချင်တာပေါ့နော်။ဘာကြောင့်လဲဆိုတော့ကိုယ်လုပ်ရတဲ့ပုံစံတခြားတငယ်ချင်းတွေနဲ့ရှင်နေဆိုရင်ကိုယ်ကပီတလူဖြစ်နေတာနော်ပီတလူလေးဖြစ်နေတာပေါ့အဲ့တော့တခြားသူတွေကအလုပ်သွားတယ်ဆိုရင်တန်းတန်းပြပြန်ပေါ့နော်ဆက်ရေးလေးတွေပါလေးတွေဖြစ်တယ်အဲ့အချိန်မှာအလုပ်လျှောက်တော့ဘာအခက်အခဲရှိလဲဆိုတော့ဘွဲရဖြစ်ရမယ်ဆိုတာပါအဲ့တော့ဒီဆက်ရေးလျှောက်တာတော့မှဘွဲရဖြစ်တာကိုဘွဲရဖြစ်မှရမယ်ဆိုတဲ့အခက်အခဲရှိဟုတ်ပြီဒါဆိုရင်တော့ငါဘွဲရတော့မှအလုပ်လျှောက်မယ်ပေါ့နော်ဒါကိုစိတ်ထဲမှာမှတ်ထားခဲ့တယ်အဲ့တော့တတိယနေ့ရောက်တော့ကျွန်တော်ဘာစလုပ်လဲဆိုတော့ယာရုတိုးရဘာယာရုတိုးရလဲဆိုတော့ဘရင်နောင်ထဲမှာကုန်ထမ်းရနော်ဒါကြောင့်မလို့လည်းဒီအသားရေဖြစ်တာဘရင်နောင်ထဲမှာအဖေနဲ့အတူတူကုန်ထမ်းရတယ်အဲ့တော့အဲ့ချိန်မှာကျွန်တော်နောက်ဆုံးနှစ်ပေါ့နော် final year တတိယနှစ်အဲ့ဒီတတိယနှစ်ပြီးတော့ကျွန်တော်စာမေးခွဲအောင်တယ်စာမေးခွဲအောင်တော့ဘွဲကြိုအချိန်ကြီးရောက်သွားတယ်နော်ဘွဲလက်မှတ်ယူဖို့ပဲကြံတော့တဲ့အချိန်ကြီးဖြစ်သွားတယ်အဲ့အဲ့ချိန်ဒီမှာကျတော့စဉ်းစားတယ်ငါအလုပ်တစ်ခုကိုဝင်မယ်ဂျုံမိုင်းဆိုင်ရာအလုပ်တစ်ခုကိုဝင်မယ်ဆိုပြီးတော့ကျွန်တော်အခွင့်အလမ်းဂျာနယ်တွေဝယ်ဖတ်တယ်တော့ online ကနေပြီးတော့လည်းကျွန်တော်ရှာတယ်အလုပ်တွေဒါပေမဲ့မရဘူးဘာအတားအဆီးပြည့်နေလဲဆိုတော့ဘွဲရရမယ်ဆိုတော့ကိုင်းညီသွားပြီမယ်ကျွန်တော်မှအတားအဆီးတစ်ခုကဒီလုပ်ငန်းအတွေ့အကြုံရှိရမယ်ဆိုတော့အတားအဆီးတစ်ခုကိုကျွန်တော်မကြော်ဖြတ်နိုင်ဘာကြောင့်လဲဆိုတော့အခုမှစပြီးတော့အလုပ်ဝင်မဲ့သူတယောက်ကဒီ office staff เนาะအတော့အရှာသာဘာမှမသိ office staff စဝင်ကျင်တာအဲ့ office staff ကိုစဝင်မဲ့လူတယောက်ကအတွေ့အကြုံဆိုတာလည်းလို့ရှိမှာလေအဲ့တော့သူတို့ကအတွေ့အကြုံရှိမှရမယ်ဆိုရင်အမြဲတမ်းအဲ့ဒီအလုပ်ခေါ်စားတယ်ဆိုရင်ကိုလျှောက်လို့မရခဲ့ဘူးပေါ့နော်အဲ့ဒါနဲ့နောက်ဆုံးတော့နေတဲ့ဒီတိုင်တရာရဲ့အထည်ချုပ်စက်ရုံတရုံကဒီ office staff ဆိုပြီးတော့ခေါ်တယ်ဒါအတွေ့အကြုံမလို့ဘူးဒါပြီးတော့ရှောက်လို့ရတယ်ဆိုတော့သွားရှောက်ခဲ့တယ်အဲ့တော့အဲ့ဒီအချိန်ဒီမှာတခြားလူတွေက3,000-4,000လောက်ရတဲ့အချိန်မှာအဲ့ဒီအလုပ်ကပေးတာဒီ9,000ခွဲပဲပေးတယ်အခု9,000ခွဲပဲပေးတော့အိမ်ကိုတော့နေပြောပြရတာပေါ့နော်မိရဲ့သားဒီအလုပ်ကိုတော့ဝင်လို့ချင်တယ်လစာကတော့နေတယ်ကျွန်တော်အိမ်မှာအကြီးဆုံးကိုကျွန်တော်ဝင်ငွေရလဲဒါနေလို့မဖြစ်ဘူးပေါ့နော်ဒါပေမဲ့အိမ်ကိုတောင်းပန်ပြီးတော့ဒီကနေအတွေ့အကြုံယူပြီးတော့မှဒါကေရီယာအတွက်ပေါ့နော်နောက်တက်လန်းအတွက်ကိုဒါအထောက်အကူဖြစ်လိမ့်မယ်လောလောဆယ်တော့လာစားနေလိမ့်မယ်လောက်ခွင့်ပြုပါဆိုပြီးတော့အိမ်ကိုခွင့်တောင်းပြီးတော့မှကျွန်တော်အဲ့ဒီအထည်ချုပ်မှသွားပြီးတော့ဝင်လောက်ခဲ့တယ်ပေါ့နော်ဒါကျွန်တော်ရဲ့ပထမဆုံးအတွေ့အကြုံအဲ့တော့ဖြစ်ရှင်တော့အဲ့ဒီအထည်ချုပ်မှကျွန်တော်ဝင်ပြီးတော့တလားလောက်မှပဲဘာဖြစ်လဲဆိုတော့ production manager ကထွက်သွားခဲ့တယ် production manager ဆိုတော့အဲ့ဒီစက်ရုံရဲ့အကြီးဆုံးယာတုပဲအဲ့တော့တထေးကနောက်ထပ်မန်နေဂျာလည်းထပ်မခေါ်ဘူးအဲ့တော့ကျွန်တော်လိုမျိုးစပြီးတော့အလုပ်ဝင်လာတဲ့အသက်21နှစ်အရွယ်ကောင်လေးကိုခုနက production ရဲ့ကိစ္စအဝါဝါကိုကျွန်တော်ဝင်လောက်ခိုင်းတယ်။နော် production ရဲ့စီမင်းစည်းကမ်းထိန်းတဲ့အပိုင်းနေပြီးတော့ production ရဲ့ data record အထည်ပနထည်ထွက်တဲ့ reject ပနထည်ကြတယ်လေအစရှိတယ်ပြောမလို့
အဲ့ဒီ record တွေအကုန်လုံးလောက်ခိုင်းတယ်။အဲပြီးတော့ audit စစ်မယ်ဆိုရင်လည်း audit နဲ့ပတ်သက်တဲ့သင်တန်းတွေသူလိုက်တက်ခိုင်းတယ်။ပြီးတော့ကျွန်တော်တာဝန်ယူခိုင်းတယ်။အဲ့အချိန်မှာကိုယ်မှာဘာအတွေ့အကြုံမှလည်းမရှိဘူး။အခုမှစာဝင်လာတဲ့လူတယောက်အနေနဲ့ပြီးတော့ကိုရားတဲ့လစာနဲ့လုံရတဲ့ဟာနဲ့အရန်ကိုကွာခြားတယ်ပေါ့နော်။ကျွန်တော်ဒီခုနမန်နေဂျာအလုပ်တွေပါလိုက်ပြီးတော့လုပ်ရတယ်။အဲ့ဒီမှာကျွန်တော်တစ်ချက်ညီးခဲ့လားဆိုတော့မညီးဘူးကျွန်တော်ခေါင်းထဲမှာဒီအလုပ်လုပ်နေရင်ပြီးတာအဲ့တော့ဟိုအခိုင်းနဲ့ကျွန်တော်လိုက်လုပ်ပြီးတယ်ဒီအခိုင်းနဲ့ကျွန်တော်လိုက်လုပ်ပြီးအကုန်လိုက်လုပ်ပြီးတော့ပေါ့နော်အဲ့တော့ဘာလို့ပြောချင်တာလဲဆိုတော့အဲ့ငငယ်ရွယ်ရွယ်မှာအဲ့လိုမျိုးအကုန်လုံးလိုက်ပြီးတော့ဒီမကန့်တက်ပဲနော်ပေါ့နော်မကန့်တက်ပဲနဲ့လိုက်လုပ်တယ်ဆိုရင်ဒီအသက်ငငယ်ရွယ်ရွယ်နဲ့ပေါ့နော်အချိန်တိုင်းတာတစ်ခုမှာသူများထပ်ပို့ပြီးတော့ကွာရှင်းချက်လာတယ်သူများထပ်ပို့ပြီးတော့အတွေ့အကြုံရလာတယ်ဒါကြောင့်မလို့လူငယ်တွေတခုပြောချင်တာကကိုကအခုမှဂျူနီယာအနေနဲ့စဝင်ရမှာစဝင်ရမှာကိုနော်ကိုရဲ့လားစာကခုနမိသားစုပေါ်အဲ့လောက်ကြီး effective မဖြစ်ဘူးရတယ်ဆိုရင်လားစာနဲ့လည်းအရင်ဆုံးအတွေ့အကြုံရအောင်ဝင်လို့ပါအဲဝင်လို့ပြီးသွားရင်လည်းကျွန်တော်တို့ခုနဟိုကကိုနဲ့မဆိုင်တာကြီးလောက်ရတယ်ဒီကကိုနဲ့မဆိုင်တာကြီးလောက်ရတယ်ဆိုတော့ခဏနေအောင်နော်ကိုအဲ့ဒီမှာလောက်ရတဲ့ဟာတွေအကုန်လုံးလောက်ပါနော်အဲ့ဒီဟာကိုအိရှဆိုလဲအိရှနဲ့မဆိုင်ပေမဲ့တချို့ဟာတွေကကိုအတွက်ဒါတစ်ချိန်ချင်းကြရင်ပညာရလာပါလိမ့်ဒါကြောင့်မလို့ဒီအလုပ်စဝင်တဲ့အချိန်မှာဟိုမိသားစုအခြေအနေကြောင့်ကလွှဲရင်လားစာကိုတိတ်မကြည့်နဲ့ပြီးတော့အလုပ်စုံလည်းအစုံလုံးတက်အောင်လုပ်နော်โอเคဒါလေးကိုမှာကျွန်တော်ပါအဲ့တော့အဲ့ချိန်မှာကျွန်တော်အဲ့ဒီဟာတွေအကုန်လုံးလိုက်လုပ်ခဲ့တယ်ပြီးတော့နောက်ပိုင်းဘာတွေထပ်လုပ်ရလဲဆိုတော့ကျွန်တော်အိရှာရဲ့လားစာတွေ့တဲ့အပိုင်းနေအိရှာကကဲအွန်စီတွေကူပါအောင်နော်ဒီအတန်တက်လေးဝိုင်းလုပ်ပေးပါအောင်လားစာဝိုင်းတွက်ပေးပါအောင်ဆိုတော့ကျွန်တော်အဲ့အိရှာမန်နေဂျာရဲ့အလုပ်တွေကကျွန်တော်ဝိုင်းလုပ်ရတယ်နောက်ပိုင်းအိရှာမန်နေဂျာကထွက်သွားခဲ့ထွက်သွားတော့လေကျွန်တော်ကိုယ်တိုင်ပဲဒီလစာတွက်တာတွေနော်ဒီခုနလူမှုပုံလုံးရုံသွားတာတွေလေပါရုံသွားတာတွေကိုကိုယ်တိုင်ဝင်လုပ်ခဲ့ရအဲ့အချိန်မှာကိုကဒီအိရှာလာဆိုတော့လည်းမဟုတ်ဘူးနော်ကိုက office staff အနေနဲ့ဓာတ်တွေဝိုင်းပြီးတော့လုပ်ပေးခဲ့ရတယ်ပေါ့နော်အဲ့တော့အဲဆိုလိုချင်တာကအဲ့အချိန်မှာသာကျွန်တော်ဒီငါလစာနဲ့မတန်ဘူးငါနဲ့မဆိုင်ဘူးမလုပ်ဘူးဆိုရင်ကျွန်တော်ဒီနေ့ဒီအချိန်ထိရလာမှာမဟုတ်ရောက်လာမှာမဟုတ်ဘူးပြီးတော့အဲ့ဒီခုနလစာတွက်တဲ့အပိုင်းဒီအတွေ့အကြုံတွေကိုလည်းကျွန်တော်ရလာခဲ့မှာမဟုတ်ဘူးပေါ့နော်အဲ့အချိန်ကကျွန်တော်ဒီလိုက်ပြီးတော့အာဒါကိုခိုင်းလို့ဒါကိုပို့ပေးရမယ်ဆိုတာလည်းကျွန်တော်မတောင်းဆိုခဲ့ဘူးအဲတတိယတော့သူနည်းနည်းပါးပါးကျွန်တော်ဟိုအိပ်ပိစာရီလေးနဲ့တော့ပေးခဲ့တယ်ဒါပေမဲ့ဟိုလောက်ရတဲ့အလုပ်နဲ့ရှင်တော့အရန်ကိုနည်းတယ်ပေါ့နော်အဲပြီးသွားရင်တော့အထည်ချုပ်မှဆိုရင်ဒါ all in ဆင်းရတာတွေရှိတယ်တညာလုံးဆင်းရတာတွေရှိတယ်အဲ့ချိန်ကျရင်လည်းကိုကတညာလုံးစောင့်ရတယ်မနက်မိုးလင်းရင်တတိယပြန်သွားတယ်ကိုကပြန်ရလားဆိုတော့မပြန်ရဘူးเนาะကိုကတညာလုံးလည်းမအိပ်ရဘူးတနေ့ကုန်လည်းရုံမှပြန်ပြီးတော့နေရတယ်ဘာကြောင့်လဲဆိုတော့ဒီရုံမိုင်းဆိုင်ရာမှာတတိယကိုအရန်အားကိုတယ်အဲ့ကြောင့်မလို့ဒီတော့တယ်ဆိုရင်ကိုပဲပြေးတာအဲ့တော့မနက်ဆိုရင်ရုံအစိုးကြီးလာရတယ်အဲညဆိုရင်နောက်ကျမှပြန်ရပြီးရင်ရုံမှအိပ်ရတဲ့အချိန်ညတယ်ညတယ်ပေါ့เนาะโอเคအဲ့လိုမျိုးဒီဂျူနီယာဘဝမှာပေါ့เนาะကျွန်တော်အကုန်လုံးအစုံအဲလောက်ခဲ့တဲ့အချိန်မှာကျွန်တော်ဘာဖြစ်တာလဲဆိုတော့ကျွန်တော် office manager ဖြစ်လာအဲ့ဒါဘယ်နှလပဲကြာလဲဆိုတော့17လပဲကြာခဲ့တယ်เนาะအလုပ်ဝင်ပြီ17လမှာကျွန်တော် manager ဖြစ်လာခဲ့တယ် office manager ဖြစ်လာခဲ့တယ်ပေါ့เนาะအဲ့တော့အဲ့အချိန်မှာကျွန်တော်ဒီအသက်21 22အရွယ်ပဲရှိသေးတယ်အဲ့တော့အဲလူငယ်တခုမှကျင်တာကအဲ့လိုမျိုး manager ဖြစ်လာတာလွယ်လွယ်လေးတော့ဖြစ်လာတာမဟုတ်ဘူးကျွန်တော်အခုရှေ့မှာပြောခဲ့တယ်တချို့ပြီးဆက်မှုတွေရှိတယ်တချို့ကျွန်တော်စူးစမ်းခဲ့ရတာရှိတယ်မကတ်တက်ပဲနဲ့ပေါ့เนาะအခုမကတ်ဘဲနဲ့စူးစမ်းခဲ့ရတယ်ရှင်ဒါကြောင့်လို့ကျွန်တော် manager ဖြစ်လာတာဖြစ်ပါတယ်အဲ့တော့ဒါလေးကိုလည်းစိတ်ဝင်စားမယ်လို့ထင်ပါတယ်အဲ့တော့နောက်ထပ်ဒုတိယတစ်ပိုင်းမှာတော့ကျွန်တော်ဒီ manager ဖြစ်လာခဲ့တဲ့အဓိကအကြောင်းရင်းတွေပေါ့နော်ဘာကြောင့်ဖြစ်လာရတာလဲဆိုတာလေးတွေကိုကျွန်တော်ထပ်ပြီးတော့မျှဝေပေးပါမယ်အဲ့တော့အားလုံးကျေးဇူးတင်ပါတယ်အဲ့တော့ဒုတိယပိုင်းမှာကျွန်တော်ပြန်ပြီးတော့ဆုံကြမယ်နော်အဲ့တော့ဒီပထမပိုင်းနဲ့အကျိုးရှိတယ်ဆိုရင်လည်းဗီဒီယိုအောက်မှာ yes လို့ရေးခဲ့ပေးပါအားလုံးကျေးဇူးတင်ပါတယ်